ကျွန်တော်ဒီနေ့ပြောပြမှာKali Linux မှာ Telegram ကိုဘယ်လို install လုပ်ရမလဲဆိုတော့ပြောပြပေးသွားမှာပါဆိုတော့ဒီမတိုင်ခင်ပေါ့နော်ဒီလိုအပ်တဲ့ file လေးကို download ဆွဲထားဖို့လိုပါတယ်အဲ့တော့ဒီ video ကို YouTube ကနေကြည့်တာဆိုရင်တော့ description မှာရှိမယ်နော် Facebook တို့ YouTube ကနေကြည့်တာဆိုရင်တော့ description ထဲမှာ link ရှိမယ်ပေါ့နော် download ဆွဲရမယ့် link ရှိမယ်ကဲပြီးပေါ့နော်ဒီကျွန်တော်တို့ Telegram ကနေကြည့်တယ်ဆိုရင်တော့ Telegram ထဲမှာ Telegram group တွေရာလူတွေဆိုရင်တော့အဲ့ဒီမှာ source ဆိုတဲ့နေရာမှာ file ရှိမယ်ပေါ့နော်အဲ့တော့ကျွန်တော်တို့အားလုံး download ဆွဲပြီးသားဖြစ်ပြီလို့ပဲယူဆရအောင်เนาะဆိုတော့ကျွန်တော်တို့ဒီမှာကြည့်မယ်ကျွန်တော်ဒီမှာ download ဆွဲပြီးသားရှိတယ်ဒါပေမဲ့ကျွန်တော်တို့ကเนาะဒီ terminal ကနေပဲအလုပ်လုပ်မှာဖြစ်တဲ့အတွက်เนาะဖိုဒါကနေမလုပ်တော့ဘူးเนาะဆိုတော့ကျွန်တော်ပထမဦးဆုံး cd ဆိုပြီးတော့เนาะ cd download ဆိုပြီးတော့ download folder ထဲဝင်လိုက်မယ်ပြီးရင် list ထုတ်ကြည့်မယ်เนาะအဲ့တော့ဒီမှာကျွန်တော်က file တစ်ခုတည်းပဲရှိတဲ့အတွက်တစ်ခုတည်းပဲမြင်ရတယ်အဆင်ပြေတယ်ပြဿနာမရှိဘူးအဲ့တော့ file နာမည်ကိုကြည့်လိုက်တဲ့အခါကျတော့ဘာ file မျိုးစားလဲဆိုတော့ tal.xz လို့တွေ့တယ်ပေါ့နော်အဲ့တော့ဒါဒီဘာကိုပြလဲဆိုရင်ကျွန်တော်တို့ tar ကိုသုံးပြီးတော့ပေါ့နော်ဒီ file ကို compress လုပ်ထားတာပေါ့ဆိုတော့ကျွန်တော်တို့ပြန်ဖြည့်မယ်ဆိုရင် tar နဲ့ပြန်ဖြည့်လို့ရတယ်အဲ့တော့ tar နောက်မှာ -xvf ဆိုပြီးတော့ဖြည့်ပြမယ်နော် Telegram Kali ဒီရပါတော့အဲ့တော့ Kali မှာဒီအခုလက်ရှိ default Kali မှာတော်တော်လေးလွယ်တယ်ပေါ့နော်အဲ့တော့ဗာလဲဆိုရင်ကျွန်တော်တို့ဒီမှာနော်ဒီ tar -xvf ဆိုပြီးတော့ပေါ့နော်ဒီမှာကျွန်တော်တို့ဒါလေးထည့်လို့ရတယ် file name ကို select လုပ်မယ်ပြီးရင် right click နှိပ်ပြီးတော့ paste selection copy ကူးစရာမလိုဘူးနော် select လုပ်ထားတာကနေဓာတ်ရိုက်တန်းချလိုက်တာအဲ့လိုလုပ်လို့လည်းရတယ်နောက်တစ်ခုအစစလုံးကိုရိုက်ပြီးတော့နော် keyboard က tab key ကိုနှိပ်ရင်လည်းရမယ်ပေါ့နော်ဆိုတော့အလွယ်ဆုံးဖြစ်မဲ့နည်းလမ်းကိုသုံးလို့ရတယ် enter လိုက်ပြီဆိုရင်ဒီမှာခုနဒါ file ပြင်တခြား file တွေပါရောက်လာတာတွေ့ရမယ်ပေါ့နော်ဒါခုနထဲထဲမှာရှိနေတဲ့ file တွေကိုကျွန်တော်ကဖြည့်ထုတ်လိုက်တာလက်ရှိ directory ထဲမှာဖြည့်ထုတ်လိုက်တာပေါ့နော်အဲ့တော့ဖြည့်ပြီးသွားပြီဆိုရင်တော့ဒီ file တွေတွေ့ရမှာပေါ့နော်ဆိုတော့ကျွန်တော်တို့ ls ပြန်ကြည့်မယ်ဆိုရင်ဒီမှာနော်ဒီ file တွေကိုမြင်ရမယ်ဆိုတော့ကျွန်တော်တို့ဒီမှာသုံးရမှာက installer.sh ဆိုတဲ့ file ပေါ့နော်အဲ့တော့ကျွန်တော်တို့ကဒီ ./ နဲ့ run မယ် installer.sh ဆိုတဲ့ file ပေါ့နော် ./installer.sh ဆိုပြီးတော့ပေါ့နော်အတွဲလိုက်ကလေးဒီတိုင်းလေးပဲရိုက်လိုက်မယ်ပြီးရင်ကျွန်တော်တို့ enter လိုက်မယ်ဆိုရင်သူက file တွေကို place လုပ်ဖို့အတွက်ဒီ sudo access တောင်းနေပေါ့နော်အဲ့တော့ကျွန်တော်တို့ login ဝင်တဲ့ password ကိုရိုက်ထည့်မယ်သတိထားရမှာ password ရိုက်နေတဲ့အချိန်ဒီနေရာမှာဘာမှမပေါ်ဘူးเนาะကိုယ့်ဘာသာကိုရိုက်เสียရှိတာရိုက်ပြီး enter လိုက်မယ်ဆိုရင်ရပြီ okay ပြီးသွားပြီเนาะဒီမှာ download ထဲမှာဘာ file မှမရှိတော့ကုန်ပြီเนาะဆိုတော့ကျွန်တော်တို့အဲ့ဒီ file တွေကဘယ်ရောက်သွားလဲလို့ကြည့်ရအောင်เนาะဒီမှာ desktop ပေါ်မှာ Telegram ဆိုတာလေးပေါ်လာမယ်ဟုတ်ပြီเนาะအဲ့တော့ဒါလေးကိုနှိပ်ပြီးတော့ဖွင့်လိုက်မယ်ဆိုရင်เนาะဒီမှာ sorry သူ executable မပေးရသေးလို့ပေါ့เนาะအဲ့တော့ကျွန်တော်တို့ဒီမှာ mark executable ဆိုပြီးပေးလိုက်မယ်ဒါဆိုရင်ကျွန်တော်တို့ပွင့်လာပြီပေါ့เนาะအဲ့တော့နောက်တစ်ခါလေးဖွင့်မယ်ဆိုရင်အလွယ်တကူဖွင့်လို့ရသွားမယ်เนาะဟုတ်ပြီเนาะအဲ့တော့ကျွန်တော်တို့ဒီမှာ start messaging ဆိုရင်ကျွန်တော်တို့ဖုန်းကနေ scan ဖတ်လိုက်တာနဲ့ Telegram ထဲကိုဝင်လို့ရသွားပြီအဆင်ပြေသွားပြီဒီကောင်ကိုပဲ desktop ဘောကနေမဖွင့်ခြင်းဘူးဆိုရင်ကျွန်တော်တို့ဘာလုပ်ထားလို့ရလဲဆိုတော့နော်ခဏလေးဟောဒီမှာနော်ဆိုတော့ဒီလိုလေးဆွဲထည့်ထားလို့ရမယ်နော် sorry နော်ဟုတ်တယ်ဒီနေရာလေးကိုပဲဆွဲထည့်လိုက်မယ်နော်ပြီးတော့မှကျွန်တော်တို့မူလိုက်မယ်ဒါဆိုရင်ကျွန်တော်တို့ဒီမှာအလွယ်တကူနှိပ်ဖွင့်လို့ရပြီနော် desktop ဘောကိုပြန်သွားနေကြမလို့တခြား file တွေဖွင့်နိုင်တယ်နော်ဆိုတော့ဒီလိုနည်းလမ်းလေးနဲ့သွားလို့ရတယ် okay အားလုံးပဲအဆင်ပြေလိမ့်မယ်လို့မျှော်လင့်ပါတယ်ဗျာနော် thank you ပါ